တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပြီးမယ့် Anime ကတော့ Mashle Madl ရဲ့ Episode 9ပဲဖြစ်ပါတယ် Episode 9ရဲ့အစမှာ With Madl နဲ့ Lance နဲ့တွေ့ပြီး Madl ကမင်္ဂကိုမနိုင်ဘူးလို့ပြောနေတော့ Lance ကသူ့ရဲ့စွမ်းကိုတုံးလိုက်တယ်သူကဆက်ပြီးမင်းကကစားဖို့ချိန်မရှိဘူးလို့ပြောနေခဲ့က Madl လည်းရှင်းပြပြောင်းလိုက်တယ်ရှွန်းကမြေကြီးထဲဝင်သွားပြီးလန်စလေလိုက်ရှာနေတော့မြေဆွေးရမက်ချစ်ကကျန်းလာစီလာလို့ပြောနေရင်းနဲ့နောက်ကနေသူ့ရဲ့ကိုပွားတွေနဲ့ပါပေါ်လာခဲ့တယ်သူတို့ကတိုက်ခိုက်ကြပြီးလန်စလေအစွမ်းကိုတုံးလိုက်ပေမဲ့ရှွန်းဖြစ်ပြန်ပြောင်းသွားတယ်အဲ့မှာချုံနဲ့ထိုးလိုက်တော့လန်စလေကိုအစ်စ်ကိုချင်ပုံရတော့မယ်လို့တွေးနေခဲ့ပြီးသူ့အစွမ်းကိုထပ်တုံးလိုက်ပေမဲ့ဘာမှမဖြစ်ခဲ့ဘူးမက်ဒယ်ကနောက်ကနေလန်စရဲ့ခြေထောက်ကိုချုပ်လိုက်ရင်ရှွန်းတုံးနေနဲ့ပြစ်တော့လန်စလေခံနေရတယ်ဘတ်စတော့ခရမ်ဘီသားစုရဲ့မြေဆွေးအမတ်ချစ်ကနေမယ်ကြီးပြီးမင်းကမျိုးရိုးကောင်းပေမဲ့စောက်တော့မကြဘူးလို့ပြောလိုက်တယ်သူကဆက်ပြီးမင်းမတ်ချစ်ရဲ့လက်မှတ်တွေကိုဝင်တဲ့နဲ့မင်းရဲ့ရည်ချင်းကမစိုးတော့ငါတို့ရဲ့အောက်ဆက်မှာတော့အဆင်ပြေမှာပါမော်ဆရာရဲ့စွမ်းအားကသူ့အနေနဲ့ပတ်ဝန်းကျင်နဲ့လည်းစိုက်နေလေကွာမင်းနာမှာအယ်ဒါဆောက်ယူတွေပဲရှိနေရင်တော့ဘယ်လိုတိုးတက်မှာလဲငါတို့ဖွဲ့မှာဆိုရင်စွမ်းအားကြီးရဲ့လူတွေကြီးပဲငါတို့မှာမတ်ချစ်အတွက်လိုအပ်တဲ့ဟာတွေကုန်ရှိတယ်အဲ့ဒါကြောင့်ငါတို့ကအကောင်ဆုံးမတ်ချစ်အသုံးပြုတဲ့သူတွေဖြစ်နေတယ်လို့ရှင်းပြတယ်အဲ့မှာလန်စလည်းပဝင်းချင်ကြောင့်ပူတံမာလာမယ်ဟုတ်လားငါခံယူချက်ကတော့တံမာဖို့အတွက်ပဝင်းချင်နဲ့မဆိုင်ဘူးလို့ပြောတော့မဒယ်လည်းအံ့ဩသွားတယ်လန့်စ်ကဆက်ပြီးငါအတွက်မင်းကသားပေါက်ဆင်မရှိတယ်လို့ပြောတော့မဒယ်လည်းရှိလိုက်ပြီးမင်းပြောတာတွေကနားလဲရဲ့လားနွားရဲ့အဲ့လိုပြောနေတော့နိုင်ရံထဲကိုဝင်သွားတယ်ဂရာဗီယိုနိုင်ရံထဲမှာမဒယ်လည်းငါကရှွန်းနဲ့ပဝင်းချင်ကိုဖျော့လိုက်တာလန့်စ်ရဲ့မက်ဂျစ်ကတိုက်ခိုက်ဖို့နေရာလိုတယ်ဒီကောင်ကအဲ့ဒါကိုမသိဘူးလို့တွေးနေတော့ကြောက်ခဲတွေဝင်လာပြီးဟိုကောင်ရှင်ထဲကိုသူ့မကျင်းတဲ့ကြောက်တုံးလေးကိုပြစ်နေတာပဲလို့တွေးမိလို့အပြင်ကိုပြန်ထွက်လာတယ်ဒီကောင်ငါရဲ့လက်ဝတ်ချက်ကိုတီးသွားပြီလားလို့မေကွန်ထုတ်နေတော့လန်စ်ကမင်းပြောတော့ပတ်ဝန်းကျင်ကြောင့်ပူတံမာလာမယ်ဆိုမင်းရဲ့အတွေ့အတိုင်းဆိုရင်ငါရဲ့ပတ်ဝန်းကျင်ကပူရန်ကောင်းသေးတယ်လို့ပြောလိုက်တယ်အဲ့မှာမက်ဒယ်လည်းသူ့ရဲ့အကြောင်းကိုပြန်တွေးနေရင်ငါကအလဲတန်းကြောင့်မှရင်အက်စတန်ကိုရောက်နေပြီးမက်ချီယာလမ်ဘတ်စ်ကိုဝင်ခဲ့ကလန်အဖွဲ့ရဲ့အကောင်ဆုံးပညာရေးကိုလည်းတင်ကြားခဲ့ရတယ်အဲ့ဒါကြောင့်ငါကကြမ်းတယ်ငါအားနည်းနေလို့မဖြစ်ဘူးလို့တွေးနေခဲ့ပြီးမင်းအစ်စ်နဲ့ငါကိုနိုင်မလားလို့ပြောရင်မက်ချစ်အစွမ်းတိုးတဲ့စေးရီကိုတောက်လိုက်တယ်အဲ့မှာမက်ချစ်အစွမ်းကြီးအများကြီးတက်သွားကငါမှန်ကြောင့်မင်းကိုပြမယ်လို့ပြောရင်သူ့ရဲ့အကြမ်းဆုံးမက်ချစ်ကိုထုတ်သုံးလိုက်တယ်ドロス世間人အဲ့မှာရှွန်းစိတ်ကြီးတကောင်ပေါ်လာကဒီလိုအစွမ်းမျိုးကိုလူနည်းစုပဲတုံ့မို့ထိုက်တန်တယ်လို့ပြောရင်အရှင်ကအကြောင်းတွေကိုပြန်သတိရနေခဲ့တယ်မက်ဒယ်လင်သူငငယ်ကသူ့ဖေရဲ့ပြင်းထန်တဲ့တင်ကြမ်းမှုအောက်မှာအပြင်းထန်ကြိုးစားခဲ့ရကသူ့ဖေကမှော်ပညာကိုတေချာအသုံးချမဟုတ်ရင်တန်ဖိုးမရှိတဲ့လူပဲဖြစ်မှလို့ပြောခဲ့တာကိုသတိပြန်ရလို့တင်းနေခဲ့ပြီးငါဒီနေရာကိုရောက်အောင်ကြိုးစားခဲ့ရတာအဲ့ဒါကြောင့်ထိုက်တန်တယ်ကွမင်းကစာယူတွေနဲ့ပေါင်းမှတော့ဒီလိုအစွမ်းမျိုးတေတော်မရဘူးလို့ပြောရင်စကြုံတယ်လန်စလေငါတငယ်ချင်းတွေကိုမနှိမ်နဲ့ကွာငါပဲနှိမ်မယ်လို့ပြောရင်သူ့ရဲ့စပယ်ချမ်းကြီးကိုတုံးတယ်အဲ့တိုင်တို့ကြောင့်စိတ်လဲမလုံနိုင်ပဲဖြစ်နေကနေရာဆောင်ကနေမြေဆွဲအားကဝိုင်းဆွဲနေလို့စိတ်လဲတိတ်သွားခဲ့တယ်မက်ဒယ်ကတော့သူ့ရဲ့အစွမ်းဆုံးစပယ်ကိုနိုင်သွားလို့ကြောက်နေခဲ့ကသူရှုံးနာကိုလက်မခံနိုင်ပဲဖြစ်နေခဲ့တယ်သူဖေကသူစူးစားနေလဲအတိမမပြုတ်ပဲထားခဲ့တယ်မက်ဒယ်လည်းငါအခုတော့မကြတော့ဘူးလို့တွင်းနေတော့စာအုပ်ကိုလမ်းယူလိုက်ပြီးလန့်စ်လည်းမင်းကစာအုပ်ပြုတ်ချနေရတော့တတိမထားမိဘူးလားစာရွက်တွေတောင်ပြဲကျင့်နေပြီးကျွယ်ဝချမ်းသာတာကိုငါမိသားစုကယာဒူးနဲ့ပိုင်ဆိုင်မှုကိုကြည့်တယ်မင်းပြောတာတွေကိုနားထောင်ရတာငါတို့နှစ်ယောက်ကကြည်ပြင်းလာပုံချင်းတူတယ်အပဝင်းချက်မှာဆိုရင်တော့ရုပ်ရည်အဆင့်တန်းတွေကိုကြည်ရင်ခွဲချမှာပဲငါကတော့အဲ့လိုမတတ်မတ်ဘူးနောက်ပြီးမင်းစကားတွေကိုငါမကြိုက်ပေမဲ့မင်းစူးစားတာကိုတော့ငါအတိမပြုတ်တယ်လို့ပြောရင်ထွက်သွားခဲ့တယ်တဖက်မှာတော့မက်ကအင်ဂျီတွေကိုစီထားပြီးခုန်နေရင်းနဲ့ပြေးကျုံတယ်ရီဇာကသူ့ကိုဓာတ်နဲ့ပိုင်လိုက်လို့သွေးထွက်သွားတယ်။ရီဇာလည်းမင်းငါကိုမနိုင်ဘူးလို့ပြောရင်မြားတွေထုတ်သုံးရင်းနဲ့ဆက်လိုက်ပိုင်တယ်။သူကဆက်ပြီးမင်းကိုရှော့ပေးမှမဟုတ်ဘူးတော့လို့ပြောတော့မက်ရှ်လည်းအဲ့အရာကိုမလိုဘူးလို့ပြန်ပြောလိုက်ကရီဇာလည်းမင်းရဲ့မိသားစုနဲ့ငင်းငင်းချမ်းချမ်းနေချင်တယ်မလား။ဖြစ်စေရမယ်လို့ပြောရင်မင်းအစွမ်းကုန်တုံးပြီးတိုက်စမ်းလို့ပြောလိုက်တယ်။သူကလီမွန်ကိုဖန်ထားတာကိုပြရင်မင်းတငယ်ချင်းမှော့စွမ်းအားကိုစုပ်ယူထားလို့မင်းနဲ့30အတွင်းသူမရဲ့အမှတ်နဲ့မက်ဂျစ်တွေအကုန်ပျောက်သွားလိမ့်မယ်။သူမလည်းမင်းလိုမက်ဂျစ်မတုံးနိုင်တဲ့လူဖြစ်လာတော့မှာမို့လို့မင်းမပြောဘူးလားလို့မေးလိုက်တယ်။မက်ရှ်လည်းအဲ့လိုဆက်ပြောနေရင်မင်းရဲ့မျက်နှာပုံကွဲတော့မယ်လို့တတိပေးလိုက်တော့ရေဇာလည်းတိုက်ဖို့ပြန်တယ်။ရေဇာကစရိုက်ပိုင်းရင်အပြောကြည့်လဲအဆုံးမလေးပဲကြံခဲ့တာလို့ပြောရင်အချိန်မြင့်လိုက်တယ်။ပြီးတော့မက်ရှ်ကိုဓာတ်နဲ့ထိုးလိုက်ပြီးသူ့ဓာတ်ဆွဲထုတ်မရပဲဖြစ်နေကမက်ရှ်လည်းမင်းကိုမိပြီလို့ပြောလိုက်မှဘိုက်ချွတ်သားနဲ့ညှစ်ထားမှန်းသိသွားတယ်။မက်ရှ်လည်းအင်ဂျီကိုဆွဲရင်ငါရဲ့စစ်ပတ်တွေကိုကြိုက်လာလို့မေးရင်နှစ်ဖူးနဲ့တိုက်လိုက်လို့နှစ်ဖုံးနဲ့ကွဲသွားခဲ့တယ်။မက်ရှ်လည်းမျက်စိအနေအောင်ဆိုတော့သွေးချေဥနေတာမလားဆိုပြီးတီးတယ်လို့နဲ့ပြောလိုက်တော့ရေဇာလည်းဒီမျက်လုံးချောင်းကိုမသိဘူးလားလို့မေးတော့ဟုတ်မသိလို့ပါလို့ပြောရင်တောင်းပန်လိုက်တယ်။ရေဇာလည်းဒီမျက်လုံးကိုမိဆာမျက်စိလို့ခေါ်ကြောင်းနဲ့သူ့ကိုကြည့်မိတဲ့သူတွေရဲ့မက်ရှ်ကိုခဏပိတ်နိုင်ကမက်ရှ်ဝေါ်မှာသူ့မျက်စိကကြောင်ပြောင်းနေကြောင်းပြောတော့မက်ရှ်ကသူ့ကိုအဲ့မျက်လုံးတုံးမရလို့အားနာနေခဲ့တယ်။သူကမှော်စရာတွေရဲ့ရန်သူလို့ဖြစ်နေလို့
Bibariga batu the bomba jump yaga, Dago Ganyene, do your chest very good jude. Accelerates, seconds. Four speed. Mashle pai au ma mya bola ga. Nga ya spe ga awain hai ga lu ye amyan long o shu bi, nga go byan bo pe da li lu pyo yin thap pai ne. Emma Mash ga mye ji go thong lai do, na chan kwe twa bi, Reza go nin yin pye thu da. Da ma chu twa de, Emma than nin bi, pauk ya spe ri go shu yin sat thu de. Reza let to spare Chimon Kana Yalu and Onega, Mash got tap you there. Dabi man Reza got shown mobile to Dago, Mash got Dabi, Mon Mounta Jui there. Reza left feed that nigga, Mashle, Rolly Gwadi Bata Jui like there. Erictoria, spy. Rizale, Tunging and Gamisi Biong Dwaro, Biba de Lenny Dabo, the Gate on Haga Goya Lassauni, Natimia Longo Yatara, Nana Mamma Bari Kalidi Lumu, a peg and Pieni Dale, Amiba Riga, Miao Kanema Beto Tabi, a Kanshima, Sazia Latare, the Yacha on Amigango Tabulo de, Martena Rongago Mumida Nana Yalu Bepime, Emma Nadi Dware, Nagam Women at Timbu, Dabi met a peg and Hago Lua Kere, a Kuro to Mamaluchen of Wago Pianya Bilupioni Kere, Mashle, Nada Mini Amaso in Nina Mematimbu, Dabi Man, I don't think a Chenlu Yade Lupioro, Rizaga, Amya Lonja Mingago. Aunsaini Mali, now be me a pelco naimamo bulu three beda, chizuba, anti bego pianoma, mimia loan jump to the momo, now being a poma messes anima. Machin machine and I go a poor aluba build on here. Not a cow doing, crembamo go to do saya on lupioga, no sabito dagere. Adazan Rizale, Mashko Liza dagere. A sonny to shoot big head saluting as you know along or two bachelor in Shibare.